တော့ခွာချင်းအချင်းဟာမတီမြဲနေဘူးဆိုတာကိုသိနေတာကတခါတလေမျောလင်းချက်တွေကိုချိုးပြသွားနိုင်တယ်ဒါပေမဲ့ရှိနေတော့ကာလမှာသူ့ကိုအပြေအဝပေးခဲ့တဲ့ချစ်ကတော့အမှန်တရားတစ်ခုပါပဲအဲဒီချစ်ချင်းဟာချစ်သူရဲ့မျက်နှာပေါ်မှာအပြုံးတစ်ခုပြန်မြင်မှုသူပြောနေတာကိုမြင်မှုသာမျောလင်းတဲ့ချစ်ချင်းပေါ့ဒါပေမဲ့ဒီနေ့မှာသူမရှိတော့တဲ့အခါပြန်ခေါ်လို့မရတော့တဲ့အချစ်ပြန်ပြောလို့မရတော့တဲ့စကားတွေပြန်ကြည့်လို့မရတော့တဲ့လက်တွေကငါနှလုံးသားကိုတိတ်ဆိတ်သွားစေတယ်ရှင်ကိုခွဲရရင်သူပြောနေတာလေးကိုရေးကြည့်နိုင်တယ်နေပဲဖြစ်ဖြစ်မတရားနဲ့ပဲဖြစ်ဖြစ်သူ့ဘောကချစ်ချင်းကိုမာတော်လေးနဲ့ဆိုခံစားနိုင်တယ်ဒါပေမဲ့ဒီကိုခွဲရရင်တော့အဲ့ဒါကတော့တကယ်အဆုံးသတ်ပါပဲမျက်စိဖွင့်ထားပြီးမြင်နိုင်တော့တဲ့သူတံပန်းထားပြီးမကြားနိုင်တော့တဲ့စကားနှလုံးသားထဲမှာရှိနေတော့ဖြစ်ပြီးပဲလက်တွေ့မှာတော့မရှိတော့တဲ့သူအဲဒီချစ်ချင်းဟာတော့နှလုံးသားကိုသိသိစွာဖြစ်စီသွားတယ်ရဲ့ရည်တော့အလိုလိုပဲချလာတယ်ရဲ့ရည်တော့သူ့ပဲမဟုတ်ဘူးသူမရှိတော့တဲ့အတွက်သူပြန်မတွေ့နိုင်တော့တဲ့အတွက်ဒီမှာရှိတဲ့အကြောင်းကြီးပြန်မပြောနိုင်တော့တဲ့အတွက်ကျေးဇူးကတခါတလေမတည်မြဲဘူးဒါပေမဲ့ရှိနေတဲ့အချစ်ကတော့တောင်းလို့ရှိရဲ့မရှိတော့တဲ့အချစ်ကိုငါနှလုံးသားထဲမှာဒီတစ်စိတ်တိတ်ထားမယ်ဒီရည်သားတွေမတရားနဲ့တိတ်ဆိတ်တဲ့ညတွေမှာသူ့ကိုပြန်ပေါ်မယ်မရှိတော့ပေမဲ့သူ့အတွက်ချစ်ချင်းကတော့အကုန်ဆုံးသွားဘူးသူ့အတွက်မြေခွဲတာကငါချစ်ရဲ့အဆုံးမဟုတ်ဘူးအဲ့ဒါကငါချစ်ရဲ့အစာပါမင်းတို့ချစ်သူတရားတွေနေကြတာငါတွေခုံစရာပါမရှိတော့ပေမဲ့မင်းတို့ချစ်ခဲ့တဲ့အချစ်ကတော့ငါနှလုံးသားထဲမှာရှိနေသေးပါမရှိတဲ့ငါရမနဲ့စားပြုံးလို့လာကြည့်ွယ်သူရဲ့ဒီနာရီကူမပြီးပြီမဲ့မင်းငါရှိမနေခဲ့